အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့တရက်ချင်ကျော်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်ပြီးရင်တော့စနွင်းထည့်ပါမယ်ရှင်စီလေးပူလာပြီဆိုရင်တော့ကျွန်မငရုတ်သီးအကြမ်းဖက်ထည့်ပါမယ်ရှင်ပြီးရင်တော့နည်းနည်းလေးမှွေပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မနည်းနည်းလေးမှွေပြီးရင်တော့ပေါ့နော်ပစုံကြောင်းမှုတ်လေးထည့်ပါမယ်ရှင်ပြီးရင်တော့မှွေပေးရပါမယ်ဟုတ်ကဲ့စီလေးနည်းတဲ့အတွက်ကျွန်မစီနည်းနည်းထပ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးအနံ့လေးမှွေးနေအောင်မှွေရပါမယ်ရှင်ပြီးရင်တော့ကျွန်မငပိစိမ့်စားထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မတရက်ချင်လေးထည့်ပါတယ်ရှင်နှံ့အောင်မှွေပေးရပါမယ်ရှင်ပြီးတော့ကျွန်မရေလေးနည်းနည်းထည့်ပါမယ်ရှင်ဘာလို့ဆိုတော့တရက်ချင်ကြောကနည်းနည်းလေးပေါ့နော်တရက်ချင်လေးတွေကနည်းနည်းလေးမာတဲ့အတွက်နည်းနည်းလေးပြော့အောင်လို့ရေလေးဆက်ဆက်ထည့်ပြီးတော့ကြော်ရပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မငရုတ်သီးစိမ့်တွေထည့်ပါတယ်ရှင်ဒါလေးကလည်းထမင်းစားမိန်နဲ့ဟင်းတစ်ခွက်ပါပဲเนาะတငယ်ချင်းတို့လည်းကြော်စားကြည့်ကြပါเนาะရေလေးနည်းနည်းထပ်ထည့်ပါတယ်ရှင်တရက်ချင်းနေနည်းနည်းနူးတဲ့အထိပေါ့เนาะဒီချာလေးမှွေပေးရပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့အရသာအတွက်စားထည့်ပါမယ်အချိုမှုတ်ထည့်ပါတယ်ရှင်မပြာကြီးမထည့်ရပါဘူးเนาะပြီးရင်တော့သေချာလေးမှွေပြီးတော့ကြော်ပေးရပါမယ်ရှင်ဟုတ်ကဲ့အခုနေထားလောက်ဆိုရင်တော့ရလောက်ပြီပေါ့เนาะကျွန်မမြည်ကြည့်ပါမယ်ရှင်အခုဆိုရင်တော့အရေးလေးတွေကလည်းခန်းသွားပြီပေါ့နော်ဟုတ်ကဲ့အခုဆိုရင်တော့အရသာရှိလာတဲ့တရက်ချင်ကျော်ဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်